ရန်ကုန်တိုင်းတကုံမျိုးတက်တောင်ပိုင်းကကြီးစုကြီးရွာမှာဆင်းရဲချွတ်တဲ့အကူအညီမဲ့နာမကျန်းသူများအကူအညီ16သူများအဖွဲ့ကနိုဝင်ဘာလ20ရက်နေ့မှာအခမဲ့ဆေးကန်ဖွင့်ပြီးဆေးကုသမှုတွေကိုပြုလုပ်ပေးနေပါတယ်အင်္ဂလိုဆင်းရဲချွတ်တဲ့အကူအညီမဲ့နာမကျန်းသူများအကူအညီ16သူများအနေနဲ့ဒီတကုံမျိုးတက်တောင်ပိုင်းကြီးစုရွာသစ္စနာရာမှာရွှေကျင်ကျောင်းတိုင်မှာဒီနေ့ဆေးကန်ကိုစတင်ဖွင့်လိုက်တယ်ဆေးကန်ကိုဖွင့်လိုက်ပြီးတော့လူမှားတော်တော်များများကိုအဲကျွန်တော်တို့စတင်ပြီးတော့ကုသပေးနေတယ်ပေါ့ဒီအခမဲ့ဆေးကန်ကိုဆရာတော်ဥဝိဒာနန္ဒရဲ့ခွင့်ပြုချက်နဲ့တစ္ဆနာရာမရှိခြင်းကြောင့်နိုင်ဝန်ထဲမှာဖွင့်လှစ်ခဲ့တာဖြစ်ပြီးပရာဟိတဝါဒနာရှင်ဒေါက်တာမော်စင်နဲ့တိုင်းရင်းစည်းဆရာဦးကျော်ဝင်းတို့ကကုသပေးနေတာဖြစ်ပါတယ်အင်တော်စုတစ်ထောင်လောက်ရှိတဲ့အဲ့ဒီကျွေးရမှာဆေးကန်စတင်ဖွင့်လှစ်တဲ့နေ့မှာလူနာ90လောက်လာရောက်ဆေးကုသမှုခံယူကြတယ်လို့သိရပါတယ်ဘုညာပရာဟိတကိုလည်းသဘောကျတယ်လေဝါဒနာလည်းပါတယ်ဒါကြောင့်ဆေးရွာရှိရွာအများစုကျမ်းမာရေးကောင်းမယ်ဆိုလို့ရင်ဘုန်းကြီးနဲ့ဝမ်းတာတယ်ဒါကြောင့်သူတို့ရဲ့စံတော်ကိုလက်ခံလိုက်တာအဲ့ဒီဈေးကန်းကိုမနှက်ဆယ်နိုင်ကနေလူနာကုန်ဒီအထိတပတ်ကို2ရက်ဖွင့်လှစ်ပေးသားမှာဖြစ်တယ်လို့လည်းသိရပါဗျာတပတ်ကိုအ ਨੇ ဆုံးဒီဆရာဝန်တွေကတပတ်ကိုအ ਨੇ ဆုံး1ရက်တိုင်းစည်းစရာတွေကအ ਨੇ ဆုံး1ရက်တပတ်ကိုစာသားပရင်းတွေမှာဆရာဝန်တွေကကုသပေးမယ်တနည်းငယ်တွေကိုတိုင်းစည်းစရာတွေကကုသပေးမှာဖြစ်ပါတယ်ပြည်သူလူထုအကျိုးကိုကျွန်တော်တို့တွေတာဝန်ဆောင်ရွက်မယ်ဖြစ်တယ်လို့ဒီကြခံယူပြီးကြည်ကြခံယူပြီးကျွန်တော်တို့လုပ်ပြီးတာပါဆင်းရဲချွတ်တဲ့နာမကျန်းသူများအားကိုကြီးဆက်ချောက်သူများအဖွဲ့ကို2010ခုနှစ်ဒီဇင်ဘာလ12ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးဆရာဝန်3ဦးစေဝါကျောင်းကျင်သူ2ဦးနဲ့တိုင်းရင်းသမားတော်2ဦးကဝိုင်းဝန်းကူညီပေးနေတာလည်းဖြစ်ပါတယ်ခင်ဗျာမင်းကတခြားပြစ်စာလဲဟုတ်ဟုတ်ဘာလဲမင်းကမိကန်မိကန်လည်းကြောင်းနေတည်ပါဟုတ်ရာရုပ်ပါကျွန်တော်